မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ14ရက်နေ့ရက်နေ့လည်ကင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မှုမှုပါရှင်စစ်ရှောင်းကာစီမင်းအောင်လိုင်ကရေကြီးရေရှောင်းမှုအတွက်ပြည်ပနိုင်ငံကကုညီကယ်ဆယ်ရေးတွေနဲ့ထောက်ပံ့ရေးပစ္စည်းတွေရရှိနိုင်ရေးထိတ်ဆက်ဖို့ပြောဆိုလာတယ်လို့သိရပါတယ်ရှင်နောက်ချိုနဲ့လာရှိုးမှာစစ်ရှောင်းကာစီကဘုံထက်ကျဲလာပါတယ်ရေကြီးမြေပြိုမှုတွေကြောင့်ရမဲသိမ်းမှာလူ100ကျော်ပျောက်ဆုံးနေပြီးရောက်လောင်30ကျော်ပြန်တွေ့ပါတယ်နေပြည်တော်ကပစတစ်မာလေနေအိမ်တွေရင်နှစ်မြုပ်နေပြီးစစ်သား2ဦးအပါလူဒါဇင်ထက်မနည်းတေဆုံးကပျောက်ဆုံးမှုများရှိနေတယ်လို့သိရပါတယ်တောင်ပိုင်းတိုင်းစစ်သေးတာရဲ့ off color တိုက်ပွဲတွေအတွင်းစစ်ရှုံးကောင်စီတပ်သား225ဦးတေဆုံးတယ်လို့ NUG ကထုတ်ပြန်ထားပါတယ်ထမဆောင်သတင်းတပုတ်အနေနဲ့စစ်ရှုံးကောင်စီခေါင်းဆောင်မင်းအောင်လိုင်ကရေကြီးရေရှောင်မှုကြောင့်ပြည်ပနိုင်ငံမှာကုညီကယ်ဆယ်ရေးနဲ့ထောက်ပံ့ရေးပစ္စည်းများရရှိနိုင်ရေးထိတ်ဆက်ဆောင်ရွက်ရန်ပြောဆိုလာကြောင်းသိရပါတယ်။မနေ့ကနေပြည်တော်နဲ့နီးတဝိုက်မှာရေကြီးရေရှောင်မှုကြောင့်ဖြစ်ပေါ်လာတဲ့ပျက်စီးမှုတွေကိုအကြမ်းဖက်မင်းအောင်လိုင်ကတွားရောက်ကြည့်ရှုခြင်းအခုလိုပြောဆိုလာတာဖြစ်ပါတယ်။တိုင်ဖုန်းမုန်တိုင်းယာဂီရဲ့အရှိန်ကြောင့်ရေကြီးရေရှောင်မှုများကြုံတွေ့ခံစားခဲ့ရတဲ့အခြားနိုင်ငံတွေနီးတူပြည်ပနိုင်ငံမှာကုညီကယ်ဆယ်ရေးနဲ့ထောက်ပံ့ရေးပစ္စည်းများအမြန်ဆုံးရရှိနိုင်ရေးအတွက်အမြန်ဆုံးချိတ်ဆက်ရရှိနိုင်ရေးဆောင်ရွက်သွားဖို့အကြံဖတ်မင်းအောင်လိုင်ကပြောဆိုလာပါတယ်။လက်ရှိရေကြီးမှုများကြုံတွေ့နေရတဲ့ရမဲတင်၊တောင်ငူ၊နေပြည်တော်၊တက္ကသိုလ်၊ဇေယျသီရီ၊မြဝတီ၊တာချီလိပ်၊ဟိုပုံ၊ကလောပျော်ပွဲ၊အောင်ပန်း၊ညောင်ရွှေ၊ပြင်းမနာ၊ပဲခူး၊ဖအံ၊နှစ်သာ၊တတဦး၊လိုင်ပွဲ၊အုတ်တွင်၊ကြောက်စဲ၊လယ်ဝေး၊ပောက်ခေါတိုင်းတုံအပါဝင်မြို့ပေါင်း30ထပ်မနေရေကြီးမှုများကြုံတွေ့နေရပေမဲ့အကြမ်းဖက်စစ်ကောင်စီကထိထိရောက်ရောက်ကူညီပေးနိုင်ခြင်းမရှိဘဲပြည်သူများအချင်းချင်းသာကူညီမှုများလှုပ်ဆောင်နေရကြောင်းသိရပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြောက်ပိုင်းတိုင်းမဟာမိတ်တပ်တွေထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးနယ်နောင်ချိုမြို့ကိုစစ်ကောင်စီကမနေ့ကလေကြောင်းကနေဘုံကျဲခဲ့တယ်လို့တအန်းတက် TNN အနေနဲ့ဒေသခံတွေထံကသိရပါရဲ့။စတင်မာလာ23ရက်နေ့နေ့လယ်ပိုင်းကလေကြောင်းကနေဘုံလာကျဲခဲ့တာ73လုံးအထိရှိခဲ့ပြီးနောင်ချိုရဲစခန်းဝင်းထဲနဲ့လူနေရပ်ကွက်တွေပေါ်ကြားရောက်ပောက်ကွဲခဲ့တာပါစတင်မာလာ23ရက်နေ့ညပိုင်းမှာလဲလာရှိုးမြို့နယ်ထဲကနှံ့ပေါင်ကျေးရွာကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲခဲ့တဲ့အကြောင်းဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ဟာတန်အန်းတမရော PSLS TNN တွေအုပ်ချုပ်နေတဲ့မြို့တွေဖြစ်တဲ့ကုတ်ခိုင်နှမ်းစံမန်းတုံတီဘောကြောက်မဲနောင်ချိုနဲ့နမ်ခမ်းမျိုးတို့တွင်အရက်သားပြစ်မှတ်တွေဥတီကလူအများပြားတေးစီနိုင်တဲ့ပေါင်900ဖြစ်နေ့စဉ်လာရောက်ဘုံကျဲတိုက်ခိုက်နေပြီးစစ်ရဆွေးမှုတွေကိုပြပြောင်တင်းတင်းချိုးဖောက်နေတယ်လို့ TNN တွေကထုတ်ပြန်ပြောဆိုထားပါတယ်ရှင်မန္တလေးတိုင်းဘက်ကသတင်းနဲ့ဆက်ချင်ပါတယ်မန္တလေးတိုင်းရမဲသိမ်းမြို့ရဲ့အရှိတ်ဘက်မှာရှိတဲ့မုတ်တိမိုးမီရွှေလောက်ကွက်ရှိရာနေရာကကျေးရွာတွေရေကြီးမြေပြိုမှုကြောင့်လူ100ကျော်ပျောက်ဆုံးနေပြီးရုပ်အလောင်း30ကျော်ပြန်ရှာတွေ့ထားကြောင်းဒေသကယ်ဆယ်ရေးတရင်အရင်မြစ်တွေကပြောဆိုထားပါတယ်။စက်တင်ဘာလ23ရက်နေ့ညနေ3နာရီကျော်အထိတည်ဆုံးသူရုပ်အလောင်း30ကျော်သာဆယ်ယူရရှိခဲ့တယ်လို့ကယ်ဆယ်ရေးမှပါဝင်ကူညီနေတဲ့သူကပြောပါတယ်။မြေပြိုမှုကြုံတွေ့နေရတဲ့ကျေးရွာတွေဟာရွှေကျောကိုသွားတဲ့လမ်းပေါ်မှာရှိနေပြီးရေစီးနိုင်တဲ့မြောက်ဘက်ကိုမေးတင်ဆောက်ထားတဲ့ရွာတွေဖြစ်တာကြောင့်အခုလိုမြေပြိုမှုတံကိုပုံမခံစားနေရတာဖြစ်တယ်လို့လည်းဆိုပါရရှင်။ရေကြီးရေရှမ်းမှုတွေကြောင့်ကပစတစ်တက်မှာနေရာအများပြားမှာရေဝင်ရောက်နေပြီးအနောက်ပိုင်းရှိတက်တွင်အိမ်တော်တွေ6ခန်းတွဲလိုင်းကန်းနဲ့နှစ်ထပ်လိုင်းကန်းတွေမှာနေအိမ်နစ်မြုပ်တဲ့အထိဖြစ်ပေါ်နေကရေကြီးနစ်မြုပ်မှုတွေအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးအပါလူအသေးဆုံးများပြားတယ်လို့ဆိုပါရ။ရေကြီးမှုတွေကြောင့်ကပစတစ်မှာတက်ကြအဆင့်ရှိစစ်ကောင်စီတပ်သား2ဦးအသက်50ကျော်အရွယ်မိခိုမျိုးသမီးတဦးနဲ့ကလေးတဦးအပါအဝင်လူ6ဦးထပ်မင်းနဲ့တေဆုံးထားပြီးတေဆုံးမှုမှာယခုထပ်ပိုမိုများပြားနိုင်ကပျောက်ဆုံးနေသူတွေလည်းရှိတယ်လို့ဆိုပါရယ်စစ်ကောင်စီကိုထောက်ခံရေးသားနေတဲ့ Telegram Channel တချို့မှာလည်းတက်ကုံကပစတစ်အတွင်းရေကြီးနှမြုပ်မှုတွေဆိုးဆိုးရွားရွားဖြစ်ပေါ်နေပြီးရေဘေးအတွင်းပျောက်ဆုံးနေသူတွေများပြားတယ်လို့လည်းရေးသားဖော်ပြထားကြပါရယ်ရှင်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနတောင်ပိုင်းတိုင်းစစ်ဒေသနယ်မြေတွင် off color တိုက်ပွဲများတွင်စစ်တပ်ဘက်က225ဦးတေဆုံးပြီးစစ်တပ်ရဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်ပြည်သူ25ဦးတေဆုံးခဲ့ကြောင်းတောင်ပိုင်းတိုင်းစစ်ဒေသကထုတ်ပြန်ထားပါရဲ့ရှင် off color တွင်
တဝဲမြို့တွင်စစ်ကောင်စီတပ်ဘက်ကနေဆက်ရေးရာဝန်ကြီးကားရန်ကိုတိုက်ခိုက်မှုတောင်ငူလေတပ်စခန်းဌာနချုပ်က Ring of Fire စစ်စင်ရေးအမည်ဖြင့်တိုက်ခိုက်မှုအပါအဝင်အနာသိစစ်ကောင်စီနဲ့ထိတွေ့တိုက်ပွဲ89ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါရယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီတပ်များအထိုင်ချတက်ဆွဲထားတဲ့စခန်းများစစ်ကြောင်းများကို drone ဖြင့်တိုက်ခိုက်မှု86ကြိမ်နဲ့အထက်လက်နက်ကြီးဖြင့်တိုက်ခိုက်မှု9ကြိမ်နဲ့အထက်မိုင်းဆွဲတိုက်ခိုက်မှု73ကြိမ်နဲ့အထက်စစ်ကောင်စီအတွက်လှုပ်လှုပ်ပေးသူတောက်တိုင်များကိုရှင်းလင်းတိုက်ခိုက်မှု9ကြိမ်အပါအဝင်စနိုက်ပါဖြင့်ပစ်ခတ်တိုက်ခိုက်မှုများကိုဖော်ဆောင်ခဲ့တယ်လို့ထုတ်ပြန်ထားပါရယ်ရှင်။ဒီတိုက်ပွဲများတွင်စစ်ကောင်စီတပ်သားစုစုပေါင်း225ဦးသေဆုံးက184ဦးဒဏ်ရာရရှိခဲ့ကြောင်းပြည်သူ့ကာကွယ်ရေးတပ်သား10ဦးတိုင်းပြည်အတွက်မြင့်မြတ်စွာအသက်ပေးလူသွားခဲ့က32ဦးထိခိုက်ဒဏ်ရာရရှိတယ်လို့ဆိုပါရရှင်ဒီကနေ့နေ့လယ်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါပြည်သူအပေါင်းကိုစိတ်နှပြချမ်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်နိုင်ငံတော်ကိုသူစစ်ချမ်းကြီး